ဒီဇိုင်းပုံစံအသစ်နဲ့မိုကိုလာကော်ဖီအကောင်းဆုံးကော်ဖီစီးတွေကိုအခေချင်းနည်းပညာနဲ့ပြုလုပ်ထားပါတယ်။ဒါကြောင့်ကော်ဖီရဲ့အနံ့ရတာတွေဟာအပူနဲ့အထောက်ခံလိုက်သလိုပြည့်ပြည့်ချင်းမရှိဘဲအရည်သွေးကိုအကောင်းဆုံးထိန်းသိမ်းထားနိုင်ပါတယ်။ဒီဇိုင်းပုံစံအသစ်နဲ့အကောင်းဆုံးကော်ဖီစီးတစ်စိတ်ချင်းစီရဲ့ထူးခြားရတာမိုကိုလာ2015ရွေးကောက်ပွဲမှာပြောင်းလဲချိန်တန်ပြီးဆိုတဲ့ကြွေးကြော်သံနဲ့အနံ့ရပြီးအစိုးရဖွဲ့နိုင်ခဲ့တဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ဟာလာမယ့်2020ရွေးကောက်ပွဲမှာတော့အွန်လန်ခိုင်ဖို့မဲပေးစို့ဆိုတဲ့ဆောင်မုတ်ကိုရွေးချယ်ထားတယ်လို့ပါတီရဲ့ပြောရေးဆိုခွင့်ရှိသူကဒီကနေ့ပြောကြားလိုက်ပါတယ်။ဒီဆောင်မုတ်ကိုရွေးချယ်တာဟာ2015ရောင်းကအနိုင်ရရှိခဲ့မှုကိုဆက်ပြီးခိုင်မအောင်လုပ်ဖို့အတွက်ပြည်သူလူထုကိုလုံဆော်တာဖြစ်တယ်လို့ဆိုပါတယ်။2015ရောင်းကတော့ပြောင်းလဲချိန်တန်ပြီဆိုတဲ့ slogan နဲ့ကျွန်တော်ဘာမှမပါဘူးလို့အဲ့ slogan ကိုတတိထားမှုက NLD တလုံးမှလည်းမပါဘူး။အဲ့တော့ကျွန်တော်တို့က slogan ဆိုတဲ့အတွက်စကလုံးကြစ်လိုက်ရမယ်နော်။နောက်ပြည်သူရဲ့နားထဲမှာဆွဲသွားတယ်။နော်အဲ့ဒီဟာမျိုးယူလိုက်တဲ့အခါကျတော့အွန်လန်ခိုင်ဖို့မဲပေးစို့ဆိုတဲ့အားလေးပေါ်လာတယ်။အဘဘအတိတ်တွေကကျွန်တော်2015ခုနှစ်အနိုင်ကိုထပ်ပြီးခိုင်မအောင်လို့ဆိုအွန်လိုင်းခိုင်မှုဝက်ဘ်ဆိုဆိုပြီးပြည်သူကိုကျွန်တော်ဒါနဲ့လှုပ်ဆော်ပေးတာပါ NRI အနေနဲ့လာမယ့်စက်တင်ဘာလ10ရက်နေ့ကစပြီးပါတီရဲ့ရွေးကောက်ပွဲအွန်လိုင်းရေးလှုပ်ရှားမှုတွေကိုစတင်ဆောင်ရွက်တော့မှာဖြစ်ပါတယ်ပြီးခဲ့တဲ့ရက်ပိုင်းတော့ဒေါန်ဆန်းစုကြည်အနေနဲ့နေပြည်တော်ရွှေချပင်ရက်ကွက်ကပါတီဝင်တချို့ရဲ့နေအိမ်ကိုတွားရောက်ရမှာယာကနန်လောက်ရှိတဲ့ပြည်သူလူထုဟာလက်မပေါ်မှာဒေါန်ဆန်းစုကြည်ကိုလာရောက်စောင့်ဆိုင်းနေတဲ့အတွက်လူစုလူဝေးဖြစ်ပေါ်သေးတယ်ဆိုပြီးဝေဖန်မှုတချို့လည်းရှိခဲ့ပါတယ်ဒီဝေဖန်မှုတွေနဲ့ပတ်သက်လို့ဒေါက်တာဇော်မြင့်မောင်ကတော့ကျွန်တော်တို့အဲ့ဒီထဲထဲမှာချုပ်ပြီးပေါ်အောင်နေတယ်လူ30တဲ့မပို့ဘူးဒါပေမဲ့အပြင်ပြည်သူလူထုရဲ့ဒီမျှော်လင့်ချက်ဒီဝေဖန်စုကြည်မှုမြင်နေတဲ့ဟာတွေကိုကျွန်တော်တို့တားလို့နေတယ်အဲ့တော့ကျွန်တော်တို့ကစီမင်းစည်းကမ်းနဲ့အညီရွေးကောက်ပွဲကော်မရှင်ကိုတင်နေတော့ခန်းထဲကိုပြောထားတယ် COVID-19 နဲ့အညီဖြစ်အောင်လုပ်ပြီးကျွန်တော်တို့ကိုယ်နိုင်လက်တွေပါနေဆေးပြီးတော့မှဝင်ပြီးတော့စကားပြောတယ်ဒါပေမဲ့အပြင်မှာလူအုပ်များနေတယ်လူငယ်လေးတွေခင်ဗျားတို့တတိထားမိလူငယ်လေးရဲ့မျှော်လင့်ချက်ကျွန်တော်တားလို့မြင်အောင်အဲ့တော့အခုကျွန်တော်တို့ပြောနေတဲ့ဟာကကျွန်တော်တို့ကတော့ COVID-19 နဲ့အညီလို့တာဏပြည်သူကတော့ကျွန်တော်တို့ကဖြစ်လို့မရလာမယ့်ရွေးကောက်ပွဲမှာမြို့သားဒီမိုကရေစီအဖွဲ့ချုပ်အနေနဲ့တနိုင်ငံလုံးမှာကိုယ်စားလှယ်ပေါင်း1,143ဦးဝင်ရောက်ရှင်ပြိုင်မှာဖြစ်ပြီးပါတီဥက္ကဋ္ဌဒေါန်ဆန်းစုကြည်ကတော့သူ့ရဲ့မဲဆန္ဒနဲ့ဟောင်ကော့မှုမြို့နယ်ကနေဝင်ပြိုင်မှာဖြစ်ပါတယ်ခင်ဗျာ